Hello, my Minglava. Well, education channel and I can adjust the library. Tina Camara General Microsoft Exam Formatene Patabiora. Not a thing in it, not a pint of Lego Tatama Chipare. Tina Timatingan Sagan if you are a general for Chuchi Yashina, in general. Poda di pare, poda chang u teme, poda chang teme suro. Di poda ka chanaru saya suede chema, saya pongsan pore chema. Atong me lama chepare, pure sales time chang u chanaru. Shilemya u pito ma chepare. Sales time tong jim che chanaru chain kong tata la naine. Tasin jin di lo ni ra the. Chain kong Tata Rame, Poido, Nyansan, Lama, Chepare. But most only Nagar General Poda Temabono, Kona Jogal Muve General Poda Tea joining up, General Microsoft Examaga to Aquati, Shibidave, Time Poman General Aquat Ma, Sadi Bari Chile, Kagan Bari Shire, to be met, General Takeda, Bring. Lodo Messoin, bring Lodo Messoin, Eddie, Sayago, Chile, Kajan, General, Pa, Teba, Mapau, Tuga, Line, Piauni, Manago, Teba, Ponsa, Mapo, Devo, Ta Soin, General Teba, Ponsa, Poya, Soin, General Border Lady, Teavare, Era, General, the Chella, Chicha, Timasoin, the general Again, Kanga exercise go back, general Piamu or Tomame, Tima, General Tima, the Aquatic Econonga, the Examaga, the Aquatic, 2 year cozy aquatic she there, Tabime, Tiniama General Aqua, Yare to be made, General the Garantima, Fine Tome, Brain Table. When she like is in the ma, General to a time, Sayat Majaro to go line, Mishi Chenere, Taraga, General, a young in a piata Molo to go tell me a quality, Ponia Chinchete, a young name of Piabusoin, a quadle, a quaponsan, a poma mobu, a guga, Poda line in a Mishibu, through a young Mishika Busoin, Daga, Table Mu, Tinchama Tema. So, Eraja, General Podago, Table over Masoin, the other Gongo, General Shindo, or Poda Techinese, or the home taka, Tima, Podali, to the Kaloli Shide, Tida Mama, General Dima, or Podago, Telelu or Poda, Tagaro, General Shindo, Techima, or Poda Telade, Serotima, General. Brain ma, toy Chimase, Ima, to the time, General, Poda Telade Chema, Table and Mupons and Upolavi, a Jam Pononga, General Table and Mupons, a bow, Tara General, all Poda, Tela Chimachete, all Poda Mobu, Kobaraku, the Cha Poda Ponsan Mule Teluyare, the also the Jango, General. The also a paper which in a say, the over to a viewer, Tima, pattern powder, the general pone like Piatare, Tima Horiama, out powder lego, 10 pede, so the Hale general Negamasan, Tima, Alma, bottom powder, Poavi, Bureau the Lima Soene, Yaba powder pitch and a say, right powder, or that when they may, you are a Kajaro, I'm a right powder be me. Pure Tiale, General, right border, Piloyare, General, Cocha de Lomio, border, Piloyare, Tiana Kugo, or border, Olele Yare, Through Tiniache, General, border, Pilai Namare, border, Pima, General, Brainy Valley Thomas, Table format 12 hours. After the General
cell style ပဲဖြစ်ပါတယ်ဒီ cell style ကကျတော့ကျွန်တော်တို့ပုံမှန်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီ heading တို့ဘာလို့အကွက်တွေနေရာမှာကျွန်တော်တို့အယောင်တွေပါလေးlưuချင်တယ်ဆိုရင်အရင်ခန်းမှာပြခဲ့တဲ့အတိုင်းကျွန်တော်တို့အဲ့ဒီအကွက်ကိုရွေးလိုက်တယ်ရွေးလိုက်ပြီးတော့တဲ့ခါကျတော့အဲ့ဒီထဲမှာ fill color ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ထည့်တယ်ဒါကတော့ကျွန်တော်တို့တစ်ခုချင်းစီကိုယ်စိတ်ကြိုက်ကိုလုပ်ကြည့်မယ်ဖြစ်ပါတယ်အဲ့ဒီထက်မြန်တဲ့နည်း Excel မှာသူရဲ့ငကို bearing ပါပြီးသား style တွေလည်းရှိတယ်အဲ့ဒါကိုကျွန်တော်တို့ကြည့်ကြအောင်ဒီဟာကိုသုံးခြင်းဖြင့်ကျွန်တော်တို့အချိန်ကုန်တက်တာလာနိုင်မှာဖြစ်ပါတယ်ဒီမှာဆိုရင်ဟောဒီဟာလေးကိုကျွန်တော်တို့ဒီဟာကိုအရင်ပြောင်းမယ်ဆိုရင် cell style ဒီ home tab ထဲမှာရှိတယ်ပြီးတော့ဟောဒီမှာ cell style လေးဆိုတာရှိတယ်ပြီးတော့ဒီမှာကျွန်တော်တို့ကြိုက်တဲ့ပုံစံကိုကျွန်တော်တို့ဒီမှာရွေးလို့ရပါတယ်ဒါကိုကျွန်တော်တို့က heading ဒီ style မျိုးထားမလားဒါမှမဟုတ်ဟောဒီပုံစံလေးထားမလားဆိုတော့ကိုကြိုက်တဲ့ပုံစံပြောင်းလို့ရပါတယ်ဒါကိုကျွန်တော်တို့ heading 1ထားလိုက်မယ်ပြီးတော့ခါကျတော့ဟောဒါကိုလည်းကျွန်တော်တို့ကိုပါတာကိုအကြောင်းမချေချင်ဘူးဆိုရင်သူ့မှာပါတဲ့အကြောင်းပဲသုံးချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ extends ကိုသုံးမယ်ပြီးတော့ဟောဒီအောက်ကအကြောင်းကိုလည်းသူရဲ့ကိုပါပြီးသားအကြောင်းတွေကိုသုံးမယ်ပြီးတော့ခါကျတော့ဟောဒီအကြောင်းကိုလည်းကျွန်တော်တို့သူရဲ့ဒီထဲကနေတော့ bearing အကြောင်းလေးသုံးမယ်ဒီလိုမျိုးဒါသုံးလို့ရပါတယ်ဒါကတော့သူ့မှာပါဝင်တဲ့အကြောင်းတွေကိုသုံးခြင်းပဲဖြစ်တယ်ဒီထဲမှာပါတဲ့အကြောင်းတွေကိုမကြိုက်ဘူးကိုပါတာကိုအသက်တစ်ခုဖန်တီးယူပြီးတော့ custom ပုံစံလိုမျိုးနဲ့ကိုပါတာကိုလုပ်လို့ရတယ်အဲ့လိုလုပ်ဖို့တော့ဆိုရင်ကျွန်တော်တို့ပထမအဆုံးတစ်ခုကိုပါတာကိုအရင်ဖန်တီးဖို့လိုပါတယ်ဆိုတော့ဒီမှာကျွန်တော်တို့တစ်ခုလုပ်လိုက်မယ်တစ်ခုရေးလိုက်မယ်ပေါ့ဆိုတော့ဒီမှာတာလေးရေးလိုက်မယ်ဒီဟာကိုကျွန်တော်တို့ format ကအလဲကိုလည်းရောက်စေချင်တယ်ပြီးတော့အပေါ်အောက်ကလည်းအလဲကိုရောက်စေချင်တယ်ပြီးတော့စလုံးကိုဒီ format လိုချင်တယ်ပြီးတော့စလုံးနဲ့ကြီးလိုက်မယ်ပြီးတော့သူရဲ့ fill color ကိုကျွန်တော်တို့ကအနီချင်းအောင်ပြောင်းလိုက်မယ်ပြီးတော့ border လေးထည့်လိုက်မယ်ဒီဟာလေးရတယ်ဆိုတော့ဒီဟာလေးကိုကျွန်တော်တို့ custom style လုပ်မယ်ဆိုတော့ဒီဟာလေးကိုကျွန်တော် select လုပ်လိုက်မယ်ပြီးတော့ cell style လေးကိုဝင်မယ် new cell style လုပ်မယ်ပြီးတော့ခါကျရင်ဒီဟာလေးကဟောဒီ stand ကိုပို့သားပြုတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ style တစ်မျိုးပေးလိုက်မယ် way 1လို့ကျွန်တော်ပေးလိုက်မယ်ပြီးတော့ခါကျရင်ဟောဒီမှာ okay လိုက်လိုက်ပါမယ် okay လိုက်လိုက်ပြီပြီးတော့နောက်ပိုင်းကျွန်တော်ဒီကနေပြီးတော့ style တစ်ခုထည့်ချင်တယ်ဆိုရင်ကိုကြိုက်တဲ့ style တစ်ခုကိုလောက်ထားပြီးသွားပြီအဲ့ဒီထဲကတိုင်း style ကိုထည့်ချင်တယ်ဆိုရင်ဥပမာဟောဒီဟာလေးကိုကျွန်တော်ရဲ့ way 1 style ကိုထည့်ချင်တယ်ဆိုရင်အဲ့တော့ click လုပ်လိုက်တယ်ပြီးတော့ခါကျရင်ဟောဒီမှာ custom style လေးပေါ်လာပါတယ်ပြားလေးကိုကျွန်တော်နှိပ်လိုက်မယ်အလားနည်းတူပဲကျွန်တော်တို့တခြားအကွက်တွေကိုလည်းအဲ့လိုပဲလုပ်ချင်တယ်ဆိုရင်အကောင်လုံးကို select လုပ်လိုက်တယ်ပြီးတော့ဟောဒီမှာ way 1 ပုံစံလုပ်လိုက်မယ်ပြီးတော့ဒါကကျွန်တော်တို့စာမစံဖြစ်တဲ့ဒီလိုလေး select လုပ်လိုက်ပြီးတော့မျိုးထပ်ချဲလိုက်လို့ရပါတယ်နောက်ထပ်ကိုကြိုက်တဲ့ style ကိုလည်းဒီလိုအနီရောင်မဟုတ်ဘူးတခြားအရောင်ပြောင်းပြီးတော့နောက်ထပ် style တစ်ခုလည်းကိုပါတာကိုထပ်ပြီးတော့ဖန်တီးယူလို့ရပါတယ်ဒါဆိုရင်လည်းဒါကို select လုပ်လိုက်တယ်ပြီးတော့ခါကျတော့နောက်ထပ် style အသစ်တစ်ခုထပ်ထည့်မယ် new cell style လုပ်မယ်ပြီးတော့
ကိုယ့်ရဲ့ style ကိုကိုပါတာကိုနာမည်ထပ်ပေးလိုက်မယ်ဆိုရင် okay နှိပ်လိုက်မယ် way to style ဒီလိုမျိုး style ကိုကျွန်တော်တို့ဒီစာလေးတွေမှာထည့်သုံးချင်တယ်ဆိုရင်ဒီဟာလေးကိုအကုန်လုံး select လုပ်လိုက်မယ်ပြီးတော့ခါကျရင်ဒီမှာ way to ဆိုတာပေါ်လိုက်ဒီလိုလေးကျွန်တော်တို့တောင်းလိုက်မယ်ပြီးတော့ကျွန်တော်တို့ဆိုတော့ဟောဒီဟာလေးကိုလည်းကျွန်တော်တို့ way 1 style နဲ့ပြောင်းချင်တယ်ကိုယ့်ရဲ့ကိုကြိုက်တဲ့ style နဲ့ပြောင်းချင်တယ်ဆိုဒီဟာလေးကို select လုပ်လိုက်တယ်ပြီးတော့ဒီကိုတော့တယ်way 1လေးကိုနှိပ်လိုက်တယ်ဆိုရင်သူ့ရဲ့ပုံစံတိုင်းပြောင်းသွားပြီဖြစ်ပါတယ်ဒီနေ့သင်ခဲ့တဲ့သင်ခန်းစာကတော့ဒီလိုလောက်ပါပဲဒီသင်ခန်းစာကိုကြည့်ချင်းအဖြစ်ကျွန်တော်တို့ဒီ Excel မှာကျွန်တော်တို့ table တွေပါလောက်တဲ့ခါကျရင် border တွေသုံးပြီးတော့လောက်ရမယ်ဆိုတာဒီပါပြီပြီးသွားတဲ့ခါကျတော့ဒီကျွန်တော်တို့ style တွေပါတယ်သုံးတဲ့နေရာမှာလည်းကိုယ်ပိုင် style မျိုးဖန်တီးပြီးတော့အသုံးပြုနိုင်ပြီးသွားပြီပဲဖြစ်ပါတယ်နောက်နေ့အတွက်သင်ခန်းစာကတော့ကျွန်တော်တို့Microsoft Excel မှာဒီမကဘူး Microsoft Word တို့ရောတခြား application တွေမှာပါအရန်ကိုအသုံးဝင်တဲ့ find and replace to အကြောင်းကိုရှင်းလင်းပြဝေပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီအခန်းမှာမရှင်းတာရှိရင်ဆွေးနွေးချင်တာရှိရင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်နောက်လာမယ့်ခန်းကတော့ find and replace ခန်းပဲဖြစ်ပါတယ်ဒီခန်းမှာနှုတ်ဆက်ရင်နောက်ခန်းမှာပြန်လည်ဆောင်တွေ့ကြပါစို့